ရမစုံနဲ့မင်းငယ်ဝါမအောင်မြင်ဖို့ဆိုတာစိတ်တချမ်းခိုင်းလို့လို့တဲ့မင်းငယ်တငယ်စိတ်ကိုဘေးဖဲမင်းကြုံလာတဲ့ခက်ခဲညာရဲရဲရင်ဆိုင်ဖြစ်ရှိညာနိုင်ရမယ်မပြေစုံမှုတွေကလူတိုင်းမှာရှိကြစမည်ကိုကျင်းစားစိတ်ကိုဝေးမြင့်မြတ်တဲ့စိတ်ထားနဲ့စရှောက်ပါမိငယ်ဝါမတူတဖို့ဆိုတာဇွဲလုံးလဝရီယာနဲ့ဆိုင်မမကျူစားဖို့လို့တဲ့မိငယ်ဘောပနဲ့စိတ်ချစ်ချောင်းလို့ရှိကအန်ဒီရောင်းရှင်းတိုင်အန်တူလို့အောင်ဝဲခံရမယ်အခက်ခဲရင်းများစွာလဲလူတိုင်းမှာစူးကြစမည်ချက်သန်းဖို့အာအင်ဝဲနောက်ဆုံးတဲ့မိငယ်ရဲ့I'm too sorry